ဟဲဆလွန်မျိုးစုံရှိတယ်ဒါပေမဲ့အခုဒီရဲ့ချောက်ဖူးရံရဲ့ဒီဆိုင်လေးကတော့မျိုးစုံပေါ့နော်ခေါင်းစားခြေစုံရနိုင်နေဆိုတာကိုသိလိုက်ရတော့အရန်ကိုမန္တလေးအတွက်ဂုဏ်ယူဖြစ်ပါတယ်နိုင်ငံခြားတွေမှာဒီလိုမျိုးအရန်ကြီးကိုပေါ်ပူလာဖြစ်တဲ့ဆိုင်ကြီးတွေရှိတယ်ကိုရီးယားမှာပြီးမှာဒီလိုမျိုးတွေမရှိသေးဘူးအရန်ကိုမှာဖက်ရှင်ကြပြီးတော့မှာအရန်ကိုလက်ဇရီဆိုင်နဲ့ဆို
တယ်အများကြီးစောင့်မျှော်နေပါတယ်လို့တက်ရောက်လာကြပြီတဲ့ customer များအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်လို့ကျမ FG 6 Frame အစားအားလုံးကိုကျေးဇူးတင်ပါတယ်ရှင်အဲကျွန်တော်ဒီနေ့ပွဲလေးရပါတော့ကျွန်တော်တို့ FG 6 Frame Hair and Beauty Salon ဆိုင်ရဲ့ကျွန်တော် Grand Open ဖွင့်ပွဲလေးဖြစ်ပါတယ်ခင်ဗျ3 2 1တော့တခြားနေရာတစ်ခုမှာဖွင့်ထားခဲ့ပြီးတော့မှအဲ့မှာတော့၅နှစ်ရှိခဲ့ပြီးတော့မှအခုချိန်မှာတော့အကောင်းဆုံးနဲ့နောက်ထပ် update ဖြစ်ချင်လို့ပေါ့ဒီလိုနေရာအကောင်းကောင်းတဲ့နေရာတစ်ခုကိုရွေးချယ်ပြီးတော့မှဒီလိုခန်းခန်းနားနားကြီးတစ်ခုကိုပြန်ပြီးတော့မှတိဆောက်ခဲ့ပါတယ်ရှင်ยาอุ่นน่ะเนี่ยญาติตะเงินจีนเนี่ยป่ะเนาะ friend ဖြစ်နေတော့တယောက်နဲ့တယောက် link ချိန်နေတယ်ပေါ့เนาะခင်နေရာနဲ့အတူတူဆိုပြီးတော့လာခဲ့တာပါရှင်အရေးအချက်လေးကတော့ပေါ့เนาะကျွန်တော်တို့ FG ရှောက်ဖူးတွေမှာလာရောက်တဲ့ customer များစိတ်ချနေမှုရရှိတယ်အကောင်းဆုံးပုံစံ hair design တွေကိုကျွန်တော်တို့ကအဲ update ပေါ့เนาะအဲဒီခေတ်ပုံစံတွေရောအဲအဲ့ဒါကိုကျွန်တော်အကောင်းဆုံးဝန်ဆောင်မှုပေးဖို့အတွက်အရေးအချက်လေးဖြစ်ပါတယ်ခင်ဗျာတိုင်းနဲ့ခုနနောက်ကနေဝင်လာတယ်တော်တော်မိုက်တယ်အရန်ကို luxury ဆန်နဲ့ဒီမန္တလေးမှာလဲပေါ့နော်စပင်ဆိုင်တွေလည်းအများကြီးရှိတယ် food spa ပေါ့နော် hair salon မျိုးစုံရှိတယ်ဒါပေမဲ့အခုဒီရဲ့ချောက်ဖူရန်ရဲ့ design လေးကတော့မျိုးစုံပေါ့နော်ခေါင်းစခြေစုံရနိုင်တယ်ဆိုတာကိုသိလိုက်ရတော့အရန်ကိုမန္တလေးအတွက်ဂုဏ်ယူဖြစ်ပါတယ်ပေါ့ဟုတ်ဒါတော့ကျွန်တော်တို့ CU ရဲ့စိတ်ကူးပါခင်ဗျအဲဒီမန္တလေးမြို့ကြီးမှာပေါ့နော် luxury ဆန်လေးနဲ့ဆန်ရအသိမရှိသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကလည်းပထမဆုံးအနေနဲ့အဲ့လက်ဆွေလဲဆန်ရမယ်လုံးဝ perfect လဲဖြစ်ရမယ်ပေါ့နော်ဝင်ဆောင်မှုတွေဆိုတာလဲလုံးဝ update အစ်စ်အစ်စ်တွေဖြစ်ရမယ်ဆိုတော့စိတ်ကူးလေးနဲ့ကျွန်တော် CEO ကပေါ့နော် account ထဲပို့ထားတာပဲနိုင်ငံခြားတွေမှာဒီလိုမျိုးအရန်ကြီးကို popular ဖြစ်တဲ့စိုင်ကြီးတွေရှိတယ်ကိုရီးယားမြန်မာပြည်မှာဒီလိုမျိုးတွေမရှိသေးဘူးအဲ့တော့ကိုရီးယားမြန်မာပြည်ကလူတွေကလည်းဒီလိုမျိုးခံစားကြည့်ချင်ကြတာပဲအဲ့တော့နိုင်ငံခြားမှာတော့မခံစားဘဲနဲ့ကိုရီးယားမြန်မာပြည်မှာပဲဒီလိုအရန်ဟိုမှာ popular ဖြစ်ပြီးတော့မှအရန်ဟိုမှာ fashion ကျပြီးတော့မှအရန်ဟို luxury ဆန်တဲ့စိုင်မျိုးလေးတစ်ခုရှိမယ်ဆိုရင်ကိုရီးနိုင်ငံသားတွေလည်းသူများစီမှာတော့ခံစားစရာမလိုတော့ဘူးဆိုတော့စိတ်ကူးတစ်ခုလေးနဲ့အကောင့်ထဲပုံမိတာပေါ့အော်ကျွန်တော်ဒီ shop ring ကိုလာတဲ့ app တွေအတွက် cancel မရတော့ဘူးเนาะကျွန်တော်အများကြီးပေါ့เนาะ lucky draw တွေကိုကျွန်တော်တို့ကအဲပြောမယ်ဆိုရင်ဒီပထမဆုံးဒုတိယဆုံးတတိယဆုံးအနေနဲ့ lucky draw တွေအများကြီးဖွင့်လင့်ခဲ့ပေးပါရခင်ဗျဟုတ်ကျွန်တော်ဒီ site မှာတော့ hair ပြင်ပေါ့เนาะကျွန်တော်တို့ဒီ body spa လေးရရှိမယ်ပြီးကျွန်တော်တို့စရုပ်တိုင်းဆေးနဲ့ခေါင်းပေါင်းပြီးတော့ဆေးရလေးရရှိမယ်ခင်ဗျစရုပ်ဆေးစိမ့်တာတော့ကျွန်တော်တရုတ်တိုင်းဆေးတွေနဲ့ကျွန်တော်တို့အဲသုံးပြုတဲ့အတွက်ကြောင့်ကျမ်းမာရေကိုကောင်းစေပြီးတော့သွေးလက်ပတ်အောင်ကောင်းစေပါရခင်ဗျဟုတ်ကျွန်တော်တို့နောက်ဒီအပေါ်ဘက်မှာလည်းဆိုရင်မျက်နှာ accessory အပိုင်းကိုလည်းကျွန်တော်ထည့်သွင်းပြီးတော့ကျွန်တော်တို့နောက်ဆိုရင်ပြင်လည်တော့ရှိပါတယ်ခင်ဗျအဲဈေးနှုန်းနဲ့ပတ်သက်ပြီးတော့မှတော့ကျွန်တော်တို့ရဲ့ sign sheet မှာပေါ့နော်ကျွန်တော်တို့ LED ဘုတ်ကြီးတစ်ခုတင်ထားပါတယ်ကျွန်တော်တို့ရဲ့ price တွေအကုန်လုံးတော့ကျွန်တော်တို့ LED ဘုတ်မှာနေတိုင်းပေါ့ဈေးနှုန်းလေးတွေကိုအကုန်လုံးကျွန်တော်တို့ကြေညာသွားဖို့ရှိပါတယ်အာ sign ကြီးဟိမ့်နေဆိုပေမဲ့ဈေးနှုန်းကတော့အကုန်လုံးအသင့်တင်ပါပဲလို့customer တွေကိုပြောချင်ပါတယ်ကျွန်တော်တို့ဝန်ထမ်းတွေအတွက်စံပူလေးတော့ရှိတော့ပါเนาะအဲဒါကတော့ကျွန်တော်တို့ဟာတက်ချင်တင်တော်ချင်လေးချင်မမေ့ချင်စိတ်ဝင်စားမမားချင်ပြန်စစ်ဆိုရဲအဲဒီစံပူလေးနဲ့ကျွန်တော်တို့ရဲ့ဝန်ထမ်းတွေကိုအများရန် train တယ်အများရန်ကောင်းတယ်ဝန်ထမ်းတွေမကောက်ဘူးเนาะကျွန်တော်တို့ရဲ့ဒီ hair design တွေကလည်းအဲသူတို့ရဲ့ဘာနဲ့သူတို့ရဲ့ဝါနဲ့ပေါ့เนาะလုံးဝဒီ hair design ကို update အများရန်ပြန်သူတို့ကလည်းလေ့လာပြီးတော့အများရန် customer တွေကို update ပြန်အများရန်လုပ်ပေးနေပါတယ်လို့
လက်ရှိမှာတော့မန္တလေးမှာတော့အရင်ဆိုင်တစ်ခုရှိခဲ့တယ်အခုအဲ့နေရာမှာတော့ဖွင့်လင်းမှုမရှိတော့ဘူးဒီနေရာလေးကိုဆိုင်အစ်စ်အနေနဲ့မြို့အနေနဲ့ဖွင့်လိုက်တယ်အနောက်ထပ်လည်းမြန်မာပြည်တစ်ခုလုံးမှာ6ဖရင်ပေါင်းများစွာကိုဖွင့်သွားဖို့လည်းရည်ရွယ်ချက်ရှိပါတယ်ရှင် promotion ကတော့ကျွန်တော်တို့ဟိုပါပေါ့နော်ကျွန်တော်ဒီကက်ဖွင့်တဲ့ customer တွေပေါ့နော်5သိန်းကက်စဖွင့်တာနဲ့ 10% ပေးပါတယ်အဲ10သိန်းကက်ဆာဖွင့်တာနဲ့ 20% ပေးပါရခင်ဗျာ။သိန်း 30 ကက်ဆာဖွင့်တာနဲ့ 25% ပေးပါရ။သိန်း 50 ကက်ဖွင့်တာနဲ့ 30% ပေးပါရခင်ဗျာ။ FG 6ဖူရံပေါ့နော်။ဒီနေ့ဒီဆိုင်ကစပြီးတော့ဆိုင်ခွဲပေါင်းများစွာဒီထက်မကအောင်မြန်မာဈေးလို့နဲ့ဒီကနေစုမှုကောင်းတောင်းပေးလိုက်ပါရရှင်။ကျွန်တော်တို့ရဲ့ဆိုင်ကြီးနေရာတစ်ခုပြောင်းလဲပြီးတော့မှဒီနေရာမှာအတိတ်တမန်ထပ်မံဖွင့်လင်းလိုက်ပြီးဆိုပြီးတော့မှ customer တွေကိုကြီးညာချင်ပါတယ်။လာရောက်ပြီးတော့မှအားပေးဖို့လည်းဖိတ်ခေါ်ပါတယ်လို့အာမန္တလေး customer တွေတော့ကျွန်တော်ပြောချင်တာတော့အဲကျွန်တော်ဆိုင်မှာလာရောက်ပြီးတော့လေ့လာကြည့်ပါလာရောက်ပြီးတော့အားပေးကြည့်ပါအဲကျွန်တော်ဆိုင်ရဲ့စာပေတင်တဲ့အကောင်းဆုံးဝန်ဆောင်မှုနဲ့ကျွန်တော်နှွေးထွေးစာကြိုဆိုပြီးတော့စာပေပေးမယ်ဝန်ထမ်းလေးညီမလေးညီလေးလည်းအများကြီးစောင့်မျှော်နေပါတယ်လို့မန္တလေးကအလားပါကြိုက်တဲ့သူတွေအားလုံးကိုလည်းအခု64လမ်း51 52မှာဆိုင်တစ်ကလေးပေါ့နော်ခေါင်းစာခြေဆုံ hair salon မကဘူးပေါ့နော် hair salon အပြင်ကို food spa ရောဒီ beauty ဘိုင်းဆိုင်ရာမှာရောဒီဆိုင်မှာအကုန်ရပါတယ်လို့နန်ဒီကနေလမ်းညွှန်ပေးလိုက်ပါတယ်ရှင်